အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်ရင်းငုံစရာအလားတရာတွေအပြင်ဆွေးဆောင်မှုရှိရှိလေးလာပါနေတဲ့ရွှေစီရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ် ရွှေစီကတော့အစီပိုမရှိဘဲကျစ်လက်တောက်တဲ့ခန္ဓာကိုချိုးစားနေသူဆွဲဆောင်မှုရှိတဲ့အလားတရားတွေကိုပန်ဆိုင်ထားတာပဲဖြစ်ပါတယ်အလားမဲ့တူအဖြစ်ပရိသတ်တွေရဲ့အားပေးမှုကိုစတင်ရရှိခဲ့တဲ့ရွှေစီကနိုင်ငံတကာအလားမဲ့ပြန်ပွဲတွေအထိဝင်ရောက်ရှင်းပြနေခဲ့တာပဲဖြစ်ပါတယ်ရွှေစီကတော့အသက်ငယ်ငယ်လေးနဲ့အောင်မြင်မှုတွေကိုပန်ဆိုင်ထားပြီးပရိသတ်အားပေးမှုကိုလည်းအခိုင်အမာရရှိထားတာပဲ
you you panza da bjane, ponigo, pray the dimia, dra, tensa be like barkamia. Ponida ma, ainsi dia, a dear landloni raja, pray the dee, chipposi mambokamia, chipray the dee, da, minimi choli, shweeainsi a ponigo, tensa be like barkamia, shisa bile, ainsi a nubina lo shamulirigo, sala, a be like bong, pray the dee, eh?